မော်ပြည်နယ်ကြိုင်မယောမြို့ရှိခယုံကိုစပယ်ကိုဖားဖောင်ကိုစတဲ့ထုံးကြောက်ကိုရီနယ်ရေးမျိုးနယ်ရှိပင်လယ်ကမ်းကိုအခြေပြုတဲ့ခီးသွားလုပ်ငန်းတွေကိုကိုဗစ်အလွန်စတင်နိုင်ဖို့ကော်မတီဖွဲ့စီမံချက်လှုပ်ဆောင်နေရလို့မော်ပြည်နယ်ဟိုတယ်နဲ့ခီးသွားလာရေးဌာနကသိရပါတယ်မွန်ပြည်နယ်ဟိုတယ်နဲ့ခီးသွန်းလာရေးဌာနရဲ့ပြည်내ဦးစီးမှုဦးတန်းထွက်ခိုင်ခီးသွန်းလုပ်ငန်းအတွက်ပြင်ဆင်နေမှုအခြေအနေကိုခုလိုပဲပြောပါရစေ။ကျွန်တော်တို့ကတော့အခုလိုဆိုပေါ့နော်ဒီစီမံချက်နဲ့လောလောဆယ်တော့ကျွန်တော်တို့ဒါဒီနှစ်မှာလည်းခီးသွန်းပုံရိပ်ဥက္ကဋ္ဌနော်။ဒါဒီနယ်ဝန်ကြီးချုပ်နောက်ညနေတယ်ကျွန်တော်တို့အခုစီရင်ကျွန်တော်တို့ဇယူတရားပြီးတော့ဇယူတရားပြီးတဲ့ခါကျတော့ဒီချက်ညုံးမှုနဲ့ဒီကျွန်တော်တို့ကနေရာဆိုချက်ပြောဖျားကြီးတူတယ်နော်။အခုစီရင်ကျွန်တော်တို့ကဟိုကျမ်းမြောက်ကိန်းနေတယ်ဆိုတော့ကျွန်တော်ဒီမှာကျမ်းမြောက်နေတူတွေညာရေးပြောမှုတွေပဲဆိုတော့ဘာပေါ့ဘူးသာတိဒီကူးလေးကိုကျွန်တော်ဒီစဉ်ပြီးပြရကျွန်တော်တို့တော့ဒီအဖွဲဖွဲတာပြီးနော်အဖွဲဖွဲပြီးတော့တော်တော်ကိုလည်းဒီနော်ဒီဌာနဆိုင်ရာတွေနော်ဒီဆရာဥစ္စာတွေဒီပြင်းနဲ့ကျွန်တော်တို့လူမျိုးကြီးတဲ့ဝင်ဥစ္စာတွေနေဒီဘာတောင်းလာရောဒီဆောင်တယ်ကွန်တီဖွဲတာလေဒီကျွန်တော်အဲ့ဒီကွန်ဂျူရီရောတော့ကျွန်တော်ရေဘူးကော့ဆာနော်ဒီဌာနဖောင်းလေးရေဘူးကော့ဆာဒီဥစားအလုံး30လောက်ရှိတယ်သူတော်လည်းဟိုမျက်မြင်ရတော့ဒီဆုံးမပြောင်းနဲ့မျက်မြင်ရတဲ့ဥစားအချီးနော်တုံးဘူးလောက်လည်းရှိတယ်အဲ့ဒါကိုကျွန်တော်တို့စနစ်တကျရတယ်ဒီလိုပြောရေချူခံတော့အပန်းကြီးစခန်းလေးတစ်ခုဖြစ်အောင်ကျွန်တော်တို့ဖော်ဆောင်စီစဉ်နေတာပေါ့နော်အဲ့ဒီမှာဥစားမှာဆက်ဥစားရှိတယ်အပန်းကြီးရေချူရမယ်နော်ရေချူခံလို့မရဘူးနည်းကျွန်တော်စားတော့ဆိုင်လေးအဲ့တော့မတ်ဒီယာပစ္စည်းတွေအောင်ကြတယ်အဲ့လိုဖွင့်လို့ကျွန်တော်တို့စီမံချက်နဲ့ဆောင်ရွက်လိုက်တယ်နော်နောက်တစ်ချက်အနေနဲ့ကျွန်တော်တို့ဆိုဒီဘက်ဒီဘက်ချမ်းဒီဘက်ချမ်းကိုင်းကြီးတွေကိုကျွန်တော်တို့အစီအစဉ်တွေနော်အစီအစဉ်တွေတော့ဒီအဲ့တွေလည်းပတ်လို့ရတယ်နော်စီစဉ်တိစောက်ပြီးတဲ့အတ္တယံမြေကူတတာစပယ်ကူတတာရေစင်မှမြစ်ကြောင်းဖြင့်ဆန်တက်ပြီးလင်းတို့မျိုးစိတ်ကွဲမြောက်အကောင်ရေတန်းချီဝင်ထွက်မှုရှိတဲ့ဖားပေါင်ကူကိုလစ်လာကြည့်ရှုတဲ့မြစ်ကြောင်းခီးစဉ်ကိုပါထဲ့သွင်းစီစဉ်နိုင်ရင်ပိုဆွဲဆောင်မှုရှိတယ်လို့လည်းစီစဉ်မှာကအဲ့လန်းညွန်တူကပြောပါရယ်လက်ရှိမှာပြည်내ဝန်ကြီးချုပ်ဒေါက်တာအေးဆန်နဲ့ဝန်ကြီးတို့ဟာကြိုင်မယောမြို့နယ်စပယ်ကိုဖားပေါင်ကူနဲ့ချောင်းနှက်ခွရေဘူးကော့သက်ရေဘူးအုံးချံတို့လည်လာမှုပြုလုပ်ခဲ့ပြီးရေဘူးအုံးချံနဲ့ချောင်းနှက်ခွရေဘူးအုံးချံလန်တို့အစင်းမြင့်တင်ဖို့နဲ့လျှက်စစ်ရရှိရေးအတွက်လှုပ်ဆောင်ပေးဖို့ရှိတယ်လို့ပြောကြားခဲ့ကြောင်းရေဘူးအုံးချံကျောင်းတကဦးလှအန်ကျော်ကပြောပါရယ်ရေဘူးကော့သက်ရေဘူးအုံးချံရှိရေဘူးရေရှမ်းတွင်းတွေဟာတစ်နှစ်ပတ်လုံးရေဘူးများရှမ်းထွက်နေပြီးထောင်းထပ်ပါဝင်မှုကြောင့်ရှမ်းထွက်ရေကိုတွေ့ပြီးငွေကတစ်ထောင်ခန့်သဘာဝရေဘူးကိုမြေဩဇာအဖြစ်အသုံးပြုနေသည့်မှာ2020ခုနှစ်ကိုဗစ်ကာလအတွင်းမွန်ပြည်နယ်သို့ပြည်ရင်းခီးသည်၈သိန်းခန့်လာရောက်ကြပြီးပြည်ပခီးသည်၅သိန်းခန့်လာရောက်လည်ပတ်ခဲ့တယ်လို့ပြည်နယ်ဟိုတယ်ခီးသွားလုပ်ငန်းဌာနကသိရပါတယ်